ကချင်ပြည်နယ်မြကြီးနားမြို့မှာလူကုန်ကူးမှုတားဆီးကာကွယ်ရေးအတွက်အစိုးရဌာနဆိုင်ရာတွေနဲ့အရက်ဖက်အဖွဲ့အစည်းတွေချိတ်ဆက်ပြီးတော့ဆောင်ရွက်နိုင်မှုအတွက်အလို့ယုံဆွေးနွေးပွဲတစ်ခုပြုလုပ်နေပါတယ်ဒေါက်တင်းသင်းနွယ်ကပြောပြထားတာပါဒီအလောက်ရုံဆွေးနွေးပွဲကိုမြကြီးနားမြို့ခေမာတီရီရက်ကွက်မှာရှိတဲ့ City Pub မှာပြုလုပ်နေတာဖြစ်ပြီးအိန္ဒိယနိုင်ငံကလာတဲ့ Infor NGO Network အဖွဲ့ YNCA မြန်မာနဲ့ GDM စတဲ့အဖွဲ့အစည်းတွေကပြုလုပ်နေတာဖြစ်ပါတယ်နိုင်ငံတစ်ခုနဲ့တခုတော့အဖွဲ့အစည်းချင်းတော့ဆွေးရတော့အဖွဲ့အစည်းများချိတ်ဆက်ပြီးတော့ကျွန်တော်လုပ်နိုင်ပြီးရတယ်လူကုန်ကူးမှုတားဆီးကာကွယ်ရေးကိုကျွန်တော်ဆွေးရနိုင်ငံတကာအဖွဲ့အစည်းအရပ်ပဲဖွဲ့စည်းပြီးတော့အားလုံးပူးပေါင်းပြီးတော့ကျိတ်ဆက်မိမိနဲ့ပူးပေါင်းပြီးလှုပ်ဆောင်တဲ့ရည်ရွယ်ချက်နဲ့ဒီအလို့ရဆွေးနွေးပွဲလို့ဒီမှာကချင်ပြည်နယ်မှာလာလို့ချင်းဖြစ်ပါတယ်။အငိမ့်စားယူပြီးနောက်စေနာဝန်ထမ်းပြုလုပ်တဲ့အငိမ့်စားရဲမှုကြီးကတော့လူကုန်ကူးမှုတွေနဲ့ပတ်သက်တဲ့သူ့ရဲ့အမြင်ကိုအခုလိုပြောပြပါဗျ။သမှုလုပ်ငန်းတွေတိုးတက်လာတယ်။အလုပ်ကိုင်ခွင့်လန်းကြီးအခုဆိုအများကြီးပေါ်လာပြီ။ပေါ်လာပြီ။နောက်ဒီထက်မကပေါ်လာဘူး။အများကြီးလို့အဲ့တော့အလုတ်ကိုင်းကြီးအများကြီးရသွားပြီဆိုတော့ဒီကုန်းကအလိုလိုကျသွားတယ်ရဲဒီဖမ်းတာမှမဟုတ်ဘူးရဲဒီဖမ်းမှစီတရားဆွဲတာဒါဒီကြောက်အဓိကမဟုတ်ပဲနဲ့ဒီမှာအလုတ်ကိုင်းခွက်လန်းများများပေါ်လာပြီဆိုရင်ပေါ့နော်ပြီးပြည်တွင်းငင်းချာကြီးရသွားပြီဆိုရင်တော့ကျွန်တော်နိုင်ငံအလားလာမြိုင်ကောင်းတယ်ဒီကုန်းမှုဟာအဲ့ဒီထက်နှစ်ခုထဲနဲ့တောင်မှတဖြည်းဖြည်းလျှော့ကျသွားမယ်အနေနဲ့ဒါအပြင်ကချင်ပြည်နယ်မှာဖြစ်ပေါ်တဲ့လူကုန်ကူးမှုတွေဟာဒီနေ့စကနေစပြီးအခုအချိန်အထိဆယ်မှုရှိတယ်လို့တည်ရပါတယ်ကချင်ပြည်နယ်တည်နယ်လုံးမှာ2014ခုနှစ်မှာလူမှုဝေါင်းဆယ်မှုပေါ့နော်ပေါ်ထုတ်ရည်ယူနိုင်ခဲ့ပါတယ်ဒီနှစ်မှာတော့ဒီနေ့ဆက်လာပိုင်းအထိဆယ်မှုပေါ်ထုတ်ရည်ယူနိုင်ခဲ့ပါတယ်ဆယ်မှုတွေတိုးလာတယ်ဆိုတာဟာပေါ်ထုတ်မှုအားတိုးမြင့်လာတာလည်းပါတယ်လို့ပြည်မှုကျွလွန်ခံရသူတွေကရဲတပ်ဖွဲ့ကိုတိုက်နှံတာတွေကြောင့်ဖြစ်တယ်လို့လည်းသိရပါဗျ။ဒီလူကုန်ကူးမှုနဲ့ပတ်သက်တဲ့အလို့ယုံဆွေးနွေးပွဲကိုဩဂတ်လ10ရက်နေ့ကနေ17ရက်နေ့အထိနေ့ရက်ကြာပြုလုပ်မှာဖြစ်ပါတယ်။ကျမတင်းတင်းနွယ်ပါရှင်။